အားလုံးမင်္ဂလာပါရှင် MT session နေ့မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ရန်ကုန်ကြောက်တန်းမြို့နယ်တွေကနှစ်ပေါင်း160ကျော်ပြီဖြစ်တဲ့စူတောင်းရင်တကယ်ပြည့်တယ်ဆိုတဲ့ပိတခတ်ဟိန္တူဘုရားကျောင်းရဲ့အကြောင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဘုရားကျောင်းရဲ့နာမည်အပြည့်ဆုံးကတော့ပိလခတ်စရိအင်္ဂါလာဣစရိစရိမဟာမုနိစရဟိန္တူဘုရားကျောင်းပိလခတ်ဟိန္တူဘုရားကျောင်းက၃ကျောင်းရှိပါတယ်။သားတော်ကျောင်းစုတောင်းပြေစရိမဟာမုနိစရဘုရားမဲတော်ကျောင်းစုတောင်းပြေစရိအင်္ဂါလာဣစရိဂွေးမိုင်ကြီးကျောင်းပူကြီးအရာဆိုပြီး၃ကျောင်းရှိပါတယ်။ဘုရားကျောင်းရဲ့တမိုင်းလေးကတော့1860ခုနှစ်ကအိန္ဒိယနွယ်ပွားတမေလူမျိုးလယ်သမားတွေကပိလခတ်ဆိုတဲ့ရွာမှာလာရောက်အရှေ့ချကြပါတယ်။ခြုံတွေတွေတောထနေတဲ့ပင်ရိုင်းတွေကိုခုတ်တွင်ရှင်လင်းစိုက်ပျိုးရေးလုပ်ကြရင်လယ်သမားကြီးပုကူစာမီဆိုသူကယခုဘုရားကျောင်းဒီနေရာမှာညောင်မင်းကြီးတပင်နဲ့မွေးတကောင်ရှိကြောင်းမဟာမုနိစ်ဘုရားရှိကြောင်းကျောင်းဆောင်လူတန်းစေခြင်းကြောင့်ဒုစရနဲ့အိမ်မက်ပေးလို့ရှင်လူကိုရှင်လင်းရမှာညောင်မင်းကြီးနဲ့မွေးတကောင်တွေ့ရှိခဲ့တာကြောင့်ဘုရားကျောင်းဆောက်လုပ်ပြီးကိုယ်ခဲ့ခဲ့ပါတယ်။ဆဆချင်းတဏီမိုးကျောင်းလေးဖြစ်ပြီးအခုမြင်နေရတာကတော့2003ခုနှစ်နောက်ပိုင်းမှာအုံမြစ်ချတည်ဆောက်ခဲ့တယ်လို့သိရှိရပါတယ်။မြန်မာနိုင်ငံတွင်းမှာရှိတဲ့တက်တန်းအရင်ဆုံးဘုရားကျောင်းဖြစ်ပြီးပထမဆုံးထီးတင်ပွဲလုပ်တဲ့ဘုရားကျောင်းလည်းဖြစ်ပါတယ်။ပိလခတ်ဟိန္တူဘုရားကျောင်းကစူတောင်းပြေတယ်လို့နာမည်ကြီးတာကြောင့်ဟိန္တူဘာသာဝင်တွေသာမကဗုဒ္ဓဘာသာဝင်တွေလည်းလာရောက်စူတောင်းတိတ်တန့်ပြုကြပါရတယ်။ဘုရားကျောင်းကိုလာရောက်သူတွေဟာမိမိတို့အခက်အခဲကိုလာရောက်တိတ်တန့်သူရှိတယ်လို့သာစုပန်တာတွေလည်းချီးကြပါရတယ်။စူတောင်းတိတ်တန့်ပြုကြတာမို့လူမှုရေး၊စီးပွားရေး၊ကျန်းမာရေးစာရာတွေကိုမြန်မာနိုင်ငံမှသာမကအိန္ဒိယနိုင်ငံကပါလာရောက်စူတောင်းတာတွေရှိတယ်လို့သိရပါရတယ်။အများအပြားပစ္စည်းပျောက်တာငွေကြေးလိမ့်လေခံရတာပြူစားခံရတာကိုလာရောက်တိုင်တန်းကြတယ်လို့သိရပါတယ်။အမှန်တကယ်ဖြည့်ချင်းပေးပြီးလာရောက်တိုင်တန်းသူဟာမှန်ကန်မှုတော့ရှိရပါမယ်။ယုံကြည်အားကိုးသူတွေအတွက်အားတစ်ခုပဲမို့ယုံကြည်သူများအနေနဲ့သွားရောက်အားကိုးနိုင်တယ်လို့မယုံကြည်သူများအနေနဲ့လည်းအပြစ်မပြောသင့်ပါဘူး။စူတောင်းပြည့်တယ်လို့ပေးထားတဲ့ဂတိကဝင်များကိုလည်းပြန်လဲမမေ့မလျော့ပြုလုပ်ပေးရပါတယ်။မေ့လျော့ခဲ့ရင်အပြစ်ပေးခြင်းခံရတယ်လို့တာတကားတွေရှိခဲ့တယ်လို့လည်းလေးလာခဲ့ရပါတယ်။ဘေဘုရားကျောင်းမှာမှမရှိတာကဒီဘုရားကျောင်းမှာအမှုတိုင်တန်းလို့ရပါတယ်။တရားရုံးအမှုတိုင်တယ်လို့ပဲရက်ချင်းပြန်ပေးပါတယ်။အမှုတိုင်ရင်ဈေးနှုန်း9000ကျပ်ဖြစ်ပြီးအမှုရုပ်သိမ်းရင်9500ကျပ်ကျတင်ပါတယ်။ကတော့ဝဲကရင်ဟိန္ဒူဘုန်းကြီးကကတ်ပေးပါတယ်။ကတော့ဝဲမှာအုံသည်ငပြောသည်ပန်းတမယာသည်အမှုထုတ်တထုံနဲ့အမွေးတိုင်တို့ပါပါတယ်။အင်္ဂါနေ့နဲ့တောက်ချာနေ့ကအမှုတိုင်တန်းနဲ့ရည်ဖြစ်လို့လူစီကားပါတယ်။ကျမ်းမာရေးအတွက်ဆုတောင်းသူတွေကခန္ဓာကိုယ်နဲ့အမီပူဇော်ကြပါတယ်။လူကပလက်အနေထားလက်အုပ်ကြည့်မယ်။တမာရွက်စည်းတစည်းကိုလက်အုပ်ကြည့်လျက်ကင်ချမယ်။ကိုယ်ပေါ်မှာငပြောရွက်ခင်ပြီးပန်းချိုရဲ့စီမီခွက်ရဲ့ထွန်းပြီးငပြောရွက်ပေါ်တင်အမီပူဇော်တာပဲဖြစ်ပါတယ်။သားစုပန်းပြီးရလာတဲ့ရင်သွေးကိုလည်းဖျားပွဲနေမှာကြံပကတ်ထမ်းပြီးအဖေဖြစ်သူကရှိအမေဖြစ်သူကနောက်ကထမ်းပြီးဖျားကိုလာရောက်ပြသရပါတယ်။တခြားတခြားသောအဋ္ဌထံအောင်သူတွေကလည်းအစိုက်တာမိပူဇော်တာတို့ဘုရားဘွဲ့တော်ဖြစ်တဲ့မိနှင်းဘွဲ့မှာပြုလုပ်ကြပါတယ်။ပြီးလက်ခတ်ဘုရားအကြောင်းရင်ထူးခြားတဲ့သုတ္တိတာကတော့ဘုရားဘူးတိုင်းကိုတသက်လွတ်ချစ်တီထမင်းကျွေးတာပဲဖြစ်ပါတယ်။သားတော်ဘုရားအကြောင်းတော်ပဲဓမ္မယုံမှာမနက်7နာရီကနေစပြီးတနေ့ကုန်ကျွေးပါတယ်။ဘုရားအကြောင်းပဲလေအေက26ကဆန်းနဲ့ကျွေးတာပဲဖြစ်ပါတယ်။ထွက်သည်မရောင်းပဲစတုတီတာကျွေးပါတယ်လူမျိုးဘာသာမရွေးလာရောက်လည်းပဲဖူမြော်လေးလာနိုင်ပြီးယုံကြည်မှုကြောင့်လာရောက်နိုင်တယ်လို့လေးလာခြင်းစိမ့်နဲ့လည်းလာရောက်လည်းပဲနိုင်ပါတယ်ပိလခတ်ဘုရားကျောင်းကိုသွားရင်တော့ပိလခတ်ကျောင်းကပိလခတ်ရွာမှာတည်ရှိပြီးကျောက်တန်းမြို့ကနေ3မိုင်ဝေးပါတယ်ကျောက်တန်းမြို့နယ်ထဲမှာတည်ရှိပြီး YBS 33 37 65 80 CB ပဲလော်ဘောမှတ်တိုင်မှာဆင်ပြီးအနေငယ်ဝေးတာကြောင့်ဆိုင်ကယ်ကယ်ဒီနဲ့သွားနိုင်ပါတယ်Google မှာမှာတော့ ACD ဆိုတဲ့လမ်းစုံလေးကိုရှာပြီးကြည့်ရှုနိုင်ပါတယ်ရှင်ဒီကနေ့ပရိသတ်ကြီးအတွက်စိတ်ဝင်စားစရာကောင်းတဲ့သတင်းလေးတွေကိုတင်ဆက်ပေးပြီးဖြစ်တဲ့အတွက် MTZ Channel နဲ့ပရိသတ်များအားလုံးလည်းကျေနပ်ကြလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးပဲကျန်းမာရွှင်လန်းကြပါစေရှင်